အလုံးမဲမင်္ဂလာနနက်ခင်းပါ Happy December လာပါလို့လည်းနှုတ်ခွန်းဆက်တာလိုပါတယ်ဒီနေ့လည်းပဲကောင်းမြတ်သောနေ့နဲ့အတူမင်္ဂလာရှိသောနေ့မြတ်ပဲဖြစ်ပါတယ်ဒီနေ့ကျမယူဆောင်လာတဲ့ကောင်းစဉ်ကတော့ကောင်းမြတ်သောတိုထိန်လို့ကောင်းစဉ်ပေးထားပါတယ်အခြေပြုကျမ်းကတော့ရှင်လုကာခရစ်ဝင်ကျမ်းခန်းကြီးနဲ့အငယ်9မှ20ရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး30အငယ်9မှ27အထိပဲဖြစ်ပါတယ်။ကောင်းမြတ်သောတိုထိန်ဆိုတာဘာလဲ။ကောင်းမြတ်သောတိုထိန်ဆိုတာဖျားသခင်ကရွေးကောက်သောအလုံးမှနှိမ်ချသောသူအင်အားမရှိသောသူအားငယ်သောသူများဖြစ်ပြီးတော့ဖျားသခင်ရဲ့အမြဲတမ်းတနာခြင်းခံရသူပဲဖြစ်ပါတယ်။တနာရာနဲ့အမျှနှစ်စဉ်နှစ်တိုင်းခရစ်စမတ်ကိုကျင်းပတဲ့အခါမှာဘုရားသခင်ရဲ့ယေရှုတော်မြတ်ကိုသင်နဲ့ကျွန်ုပ်အမြဲတမ်းချီးမွမ်းလျက်ရှိကြပါတယ်။ဒီခရစ်စမတ်မှာကျွန်ုပ်တို့အနေနဲ့ရရှိခဲ့တဲ့ခွန်အားတွေကိုယူပြီးတော့တနစ်တာကာလပတ်လုံးအသက်ရှင်သွားဖို့လိုပါလိမ့်မယ်။ဒီဟာလေးကိုနှလုံးတွင်းရမှာရှင်းနှစ်ပေါင်းများစွာကရုပ်ရှင်ဇာတ်လမ်းလေးတစ်ပုဒ်ဖြစ်တဲ့ကောင်းသောတိုးထိန် The Good Shepherd လို့ခေါ်တဲ့ရုပ်ရှင်ဇာတ်လမ်းလေးအကြောင်းကိုကျွန်မတတိယမိပါတယ်။အဲ့ဒီအကြောင်းအရာလေးကိုပြောပြလိုပါတယ်။ရုပ်ရှင်နဲ့ပတ်သက်လို့ပြောပြရရင်တော့ဒုတိယကမ္ဘာစစ်အပြီးမှာအင်္ဂလန်နိုင်ငံရဲ့လေတပ်များကိုဂျာမနီနိုင်ငံမှာချထားပါတယ်။ဂျာမနီနိုင်ငံမှာရှိတဲ့လေတပ်စခန်းတစ်ခုမှာရမောင်းတဦးကတိုက်လေရင်တစည်းနဲ့မိမိရဲ့အိမ်ဖြစ်တဲ့အင်္ဂလန်နိုင်ငံသို့ပြန်လာခဲ့ပါတယ်။ဂျာမနီစခါမထွက်တဲ့အချိန်ဟာညနေဖြစ်နေပါတယ်။ညနေဖြစ်တာနဲ့အလျောက်အင်္ဂလန်နိုင်ငံကိုဥတီပြီးတော့မြောက်ပင်လယ်မှသူပြန်လာပါတယ်။မြောက်ပင်လယ်ရောက်တဲ့အခါမှာမောင်းနေပါပြီ။ဘေးကိုကြည့်ရင်လည်းအားလုံးမောင်းနေပါတယ်။အရှိရောအနောက်ရောတောင်နဲ့မြောက်ရောလုံးဝမတွေ့ရတဲ့အခါမှာလေရင်မောင်းတူအနေနဲ့သူ့လေရင်မှာရှိတဲ့ကိရိယာများကိုသာကြည့်ပြီးတော့မောင်းနေရပါတယ်။ကိရိယာသစားပလာများကိုသူကြည့်ပြီးတော့မောင်းတဲ့အချိန်မှာဖြစ်ချင်တော့သူ့လေရင်ပြန်မှာပါတဲ့ကိရိယာသစားပလာအလုံးဟာအမောင်ချပြတ်သွားပါတယ်။ဘာလို့ရမှန်းသူမသိတော့ရှေ့မှာရှိတဲ့တိုင်ခွက်တွေအလင်းရောင်တွေလည်းအကုန်ပြတ်သွားပါတယ်။ဒါပေမဲ့ဆက်ကကောင်းနေပါသေးတယ်။ဒါနဲ့သူဘာလို့ရမှန်းမသိတော့သူဆုတောင်းပါတယ်။ဖျားသခင်ကျွန်တော်ဘာလို့ရမလဲ။ကျွန်တော်ကိုကယ်တော်မူပါဆိုပြီးတော့သူဆုတောင်းပါတယ်။အဲ့ဒီခါမှာသူ့ကောင်းထဲမှာအခြေအနေမျိုးမျိုးပေါ်လာရင်လေမူကြီးများမာထားတဲ့အကြောင်းအရာလေးကပေါ်လာပါတယ်။ရောက်တဲ့နေရာမှာပဲလေရင်ပြန်ကိုသတိကံပုံစံနဲ့ပြန်ပါ။သတိကံပုံစံနဲ့ပြန်ရင်သူသွားလိုမိနေရာမှာရှိတဲ့စခန်းကရေဒါကိရိယာနဲ့ကြည့်တဲ့အခါမှာဒီလေရင်ကဒုက္ခရောက်နေပြီကိုသိပြီးတော့နောက်လေရင်သစဉ်လုကာသူ့ကိုကယ်လိမ့်မယ်လို့ပြောတဲ့သူ့ရဲ့လေရင်မူကြီးတင်ထားပေးတဲ့စကားကသူ့ကောင်းထဲမှာပြန်ပေါ်လာပါတယ်။ဒါနဲ့လေရင်မူလေးကသတိကံပုံစံနဲ့မြောက်ပိုင်းပင်လယ်ထဲမှာသူပြန်နေခဲ့ပါတယ်။အတော်ကြာကြာပြန်တဲ့အခါမှာသူဘာမှမတွေ့ရတော့ဘူး။နောက်ဆုံးကြတော့အိမ်လဲအရန်ပြန်ချင်တဲ့စိတ်ဖြစ်ပေါ်နေပါတယ်။
စိတ်လဲပူပန်နေတယ်ခရစ်စမတ်အစ်ဖြစ်တဲ့ဒီဇင်ဘာ24မှာလဲဖြစ်တော့အင်ကိုသူပြန်ရောက်ချင်နေတယ်ပြန်နေရင်းနဲ့သူ့စိတ်ထဲမှာဖိစီးလာပါတယ်စီကုံသွားလို့ရှိရင်ငါပင်လယ်ထဲမှာတေးရတော့မယ်ငါဘာလုပ်မလဲဆိုတဲ့အခါမှာသူ့ရှေ့ကိုသူကြီးလိုက်တော့မော့စကီတိုခေါ်တဲ့လေရင်သစီးပေါ်လာတာကိုသူတွေ့ရပါတယ်မော့စကီတိုမောင်းနေတဲ့ပုဂ္ဂိုလ်ဟာသူ့လေရင်နဲ့ကပ်ပြီးတော့ရှင်ပြီးတော့မှမောင်းတာကိုသူတွေ့ရပါတယ်။ဟိုဘက်ကပုပ်ကိုကသူ့ကိုလက်နဲ့ပြပါတယ်။ဘာဖြစ်လို့လဲဆိုတော့သူ့လေရင်မှာပါတဲ့ရေဒီယိုစကားပြောဆက်ပြက်နေတယ်လို့သူ့ကိုအချက်ပြနေပါတယ်။မော့စကီတိုမောင်းတဲ့လေရင်မူးကလက်နဲ့ငှားရှိကသွားမယ်။မင်းနောက်ကနေလိုက်ခဲ့ဆိုပြီးတော့မှသူ့ကိုလက်ပြပါတယ်။သူကလည်းမြင်ရတဲ့အလင်းရောင်နည်းနည်းနဲ့ခေါင်းငိမ့်ပြလိုက်ပါတယ်။လာကယ်တဲ့လေရင်ကရှေ့ကနေမောင်းသွားတယ်။ဒါနဲ့သူကလေရင်နောက်ကနေလိုက်ပြီးမောင်းသွားပါတယ်။အတန်ကြာတဲ့အခါမှာစီဘလောက်ကြံတယ်လဲသူကြည့်လိုက်တဲ့အခါမှာစီအနည်းငယ်ပဲကြံတော့တာကိုသူတွေ့ရပါတယ်။အဲ့ဒီချိန်မှာသူအယမ်းကြောက်လာတယ်။ရှေးကမောင်းတဲ့လေရင်မူးကလက်နဲ့မင်းဆင်းတော့လို့သူ့ကိုချက်ပြပါတယ်။အောက်ကိုကြီးလိုက်တဲ့အခါမှာဘာမှမရှိတဲ့အောင်ကြီးသူ့ကိုသာသူတွေ့ရပါတယ်။သူ့အနေနဲ့အလွန်ကြောက်လာပါတယ်။ဒါပေမဲ့သူယုံကြည်စွာနဲ့ဆင်းချလိုက်ပါတယ်။မဆင်းခင်မော့စကီတိုလေရင်နံပါတ်ကိုသူဖတ်လိုက်ပါတယ်။ဗမ်ဘီယာဂျက်စင်ရဲ့ခါမှာအောက်မှာဖွားကနေနဲ့မီးတွေတင်းလာတယ်။လေရင်ဆင်းလင်ပြတဲ့မီးတွေပေါ်လာပြီးတော့သူ့အနေနဲ့ကြီးမားတဲ့လေရင်ကွင်းကိုဆင်းခဲ့ရပါတယ်။လေရင်ဆက်တက်ပြီးတော့လေရင်ပေါ်ကနေသူဆင်းပါတယ်။သူဆင်းလာတဲ့ခါမှာယူနီဖောင်းနဲ့စစ်သားအုပ်ကြီးတူကသူ့ဘေးမှာရောက်နေတာကိုတွေ့ပါတယ်။လေးပြူပြီးတော့ကဲဒီစခန်းကနေသင်ကိုကြိုဆိုပါတယ်ဒါနဲ့သူကထိုလူကိုကျွန်တော်ဘယ်ရောက်နေတာလဲလို့ဆိုပြီးတော့မှမေးပါတယ်ခမားကအင်္ဂလန်ကိုရောက်နေတယ်ဒီလေရင်ကွင်းကဒုတိယကမ္ဘာစစ်ပြီးကတည်းကမတုံးတာကြာနေပါပြီဘယ်သူမှလည်းမဆင်းတော့ပါဘူးလာလည်းမလာတော့ပါဘူးအရေးပေါ်လေရင်ဆင်းတဲ့အခါမှသာတခါတလေသုံးပါတယ်လို့သူ့ကိုပြောပြပါတယ်လေရင်ကွင်းရဲ့အဆောက်အအုံတွေကိုသူ့ကိုခေါ်သွားပါတယ်အထဲမှာလဲစပွဲကလထိုင်ကုံအနေအချင်းသာရှိပြီးတော့ထိုင်မအောင်ဘာစားမလဲလို့သူ့ကိုမေးပါတယ်အခန်းကိုပတ်ပြီးတော့လေရင်မူးကကြီးလိုက်ပါတယ်ဓာတ်ပုံတစ်ပုံကိုသူတွေ့ပါတယ်ဓာတ်ပုံထဲမှာမော့စကီတိုလေရင်နဲ့ဘေးမှာလေတရေတူကိုသူတွေ့ရပါတယ်။ဓာတ်ပုံတွေကလေရင်နံပါတ်နဲ့သူ့ကိုလာကဲတဲ့လေရင်နံပါတ်နဲ့တထက်ထဲဖြစ်နေတာကိုသူတွေ့လိုက်ရပါတယ်။တော်တော့ကိုသူအံ့ဩသွားပါတယ်။နောက်တော့စတားအိုကြီးကိုသူမေးတယ်။အဲ့ဒီဓာတ်ပုံတွေကလူကဘယ်သူလဲပြောပြပါဦး။ဒီပုဂ္ဂိုလ်ကပြောလိုက်တယ်ဓာတ်ပုံတွေကပုဂ္ဂိုလ်ဟာဒုတိယကမ္ဘာစစ်အတွင်းကတာဝန်ထမ်းဆောင်ခဲ့တဲ့လေတရေတယောက်ပဲဖြစ်ပါတယ်ဒီဟာကသူ့လေရင်ဖြစ်တယ်အဲ့ဒီလေရင်မူးမှာအကျင့်တစ်ခုရှိပါတယ်ခရစ်စမတ်မတိုင်ခင်တနေ့ခရစ်စမတ် if အချိန်မှာသူ့လေရင်နဲ့မိုးကောင်းကင်ကိုပတ်မောင်းလေရှိတဲ့အကျင့်တစ်ခုပါပဲအကြောင်းကတော့လမ်းမှာဒုက္ခရောက်နေတဲ့လေတရေများရှိရင်ဒီနေရာကိုသူခေါ်လာလက်ရှိတယ်။သူဟာဆုံးကန်းတိုင်အောင်လုတ်သွားတော့သူပါပဲ။ဒါနဲ့ဒီပုဂ္ဂိုလ်ကဘယ်ရောက်နေသလဲလို့တရင်မူးကမေးပါတယ်။ကြားရတဲ့ဖြေကိုတိသွားတဲ့အခါအလွန်မှမျက်လုံးပြူးသွားပါတယ်။အဖြေကတော့ဒီပုဂ္ဂိုလ်ဟာစစ်အတွင်းမှာကြဆုံသွားခဲ့ပါပြီ။အခုသူမရှိတော့ပါဘူး၊ကွယ်လွန်သွားပါပြီ
ချစ်တော်ခရစ်တော်ဤညီကိုမောင်နှမများဒီအဖြစ်ပြက်ကလေးကိုချိမယ်ဆိုရင်ဖျားသခင်ကသူ့ကိုတီးတဲ့သူသူချစ်တဲ့သူတွေကိုဒုက္ခရောက်နေတဲ့အချိန်အားငယ်နေတဲ့အချိန်မှာဖျားသခင်ဟာကောင်းကင်တမန်ကိုလူ၍တော်၎င်းလူကိုလူ၍တော်၎င်းကယ်တင်လက်ရှိနေပါတယ်ထို့အတူပဲအဘာသူကဘာသာအပေါင်းတို့ကိုလည်းအပြစ်ကနေကယ်တင်နိုင်ဖို့ရန်ဖျားသခင်ကတိုးထိန်များစီကိုကောင်းကင်တမန်များကိုအရင်ဆုံးသတင်းကောင်းပြောဖို့လုပ်ခဲ့ပါတယ်တနည်းအားဖြင့်ပြောရရင်တော့ဖျားသခင်ကကောင်းကင်တမန်များကိုလွတ်ပြီးတော့ဒီနေ့ကျွန်ုပ်ကိုအံပွဲသတင်းကောင်းဖြစ်တယ်သူ့ရဲ့သားတော်မွေးဖွားခြင်းအကြောင်းကိုပြောသလိုတခါတရံကြလင်သူ့နီးသူ့ဟန်သုံးပြီးတော့ဒီနေ့ကျွန်ုပ်တို့ကိုသတင်းကောင်းပြောကြလျက်ရှိပါတယ်ဒီဟာကဖျားသခင်ဟာကဘာသူကဘာသားများကိုဘလောက်တောင်မှရှင်မြတ်နိုးတယ်ဆိုတာကိုပြသခြင်းပဲဖြစ်ပါတယ်တခါတရံကြလင်ဖះအကောင်းကင်တမန်ကိုသုံးတယ်သင်နဲ့ကျွန်ုပ်တို့အသက်တာမှာအလွန်ဒုက္ခရောက်နေတဲ့အချိန်စိတ်မသာညှိသွားနေတဲ့အချိန်မှာကောင်းကင်တမန်ကိုလွတ်ပြီးကူညီစေပါတယ်ခုနကအဖြစ်အပျက်ကလေးရုပ်ရှင်ဇလံလေးကိုကြည့်မယ်ဆိုရင်ဖျားသခင်ကဒုက္ခရောက်နေတဲ့သူကိုကောင်းကင်တမန်ကိုလွတ်ပြီးကယ်တင်ခြင်းဖြစ်တယ်လို့ကျွန်မအနေနဲ့သုံးသပ်မိပါတယ်ခရစ်စမတ်အချိန်မှာဖျားသခင်ကဒိုးထိန်များကိုပြတယ်ကောင်းကင်တမန်နဲ့သတင်းပေးတယ်ဖျားသခင်ကဘာဖြစ်လို့ဒိုးထိန်များကိုပြတယ်လဲဆိုတော့ရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး30အငယ်9မှ27အထိမှာခရစ်တော်ကသူ့ကိုယ်သူငါဟာတိုးထိန်ဖြစ်တယ်။ကောင်းမြတ်သောတိုးထိန်ဆိုတာနဲ့တိုးပြောက်လင်လည်းပဲလိုက်ရှာတယ်။တိုးတွေကိုညံ့နေပြန်ခေါ်လာပါတယ်။တိုးတွေကိုခြံထဲမှာတင်ထားပါတယ်။သူဟာတိုးတွေနဲ့မခွဲမခွာပါဘူးသူဟာဘေးမှာထိုင်ပြီးလာတဲ့သားရဲ့တိရစ္ဆာန်ရံမှလည်းကာကွယ်ပေးတယ်သို့သောတိုးထင်းကရန်သူလာရင်ထွက်ပြေးတော်ညာလဲကောင်းသောတိုးထင်းကရန်သူလာရင်ရှေ့ကနေရပ်ပြီးတော့ကာကွယ်ပေးတယ်လို့တမန်ကျမ်းစာထဲမှာတွေ့ရပါတယ်ခင်ယေရှုကငါဟာကောင်းသောတိုးထိန်မင်းတို့ရဲ့တိုးထိန်ဖြစ်တယ်လို့လဲအစဉ်အမြဲနိုင်ရှင်လက်တွင်တင်ထားပါတယ်ခရစ်တော်ဟာကောင်းသောတိုးထိန်ပြီပြီသင်နှစ်ချနှုတ်ကိုအလွန်ချစ်မြတ်နိုးပါတယ်ချစ်တော်ခရစ်တော်ဤညီကိုမောင်နှမများဒီခရစ်စမတ်မှာနှလုံးတွင်းဖို့ကကျွန်ုပ်တို့တနည်းပတ်လုံးခွန်အားယူဖို့ဟာဖျားသခင်ကတိုးထိန်များကိုပြသတကယ်တို့တင်းနစ်ကျွန်ုပ်ဒုက္ခရောက်တဲ့ချိန်မှာသူကကူညီဖို့အမြဲတမ်းရှိနေပါတယ်ဖျားသခင်ဟာတင်းနစ်ကျွန်ုပ်တို့ဘုန်းတော်ဝင်စားတဲ့အထိတန်ရှင်သောဝိညာဉ်တော်ကိုကျွန်ုပ်တို့နဲ့အတူထားရှိပါတယ်ချစ်တော်ခရစ်တော်ဤညီကိုမောင်နှမများဒီခရစ်စမတ်မှာဖျားသခင်ကကောင်းမြတ်သောကောင်းကြီးမင်္ဂလာများကိုသင်နှင့်ကျွန်ုပ်ကိုပေးလာပါလိမ့်မယ်လို့အနည်းငယ်မြဖွန်အားပေးလက်ညီကုံချုပ်လိုက်ပါတယ်။တမန်ကျမ်းစာဖတ်ခြင်းဖြင့်အဆုံးသတ်ပါမယ်။သိုးထင်းတို့ဒီလည်းမိမိတို့အားပြောနင်ဒီတိုင်ချမ်းမြင်သည်မသောအကြောင်းအရာကိုထောက်၍ဘုရားသခင်ကိုအံ့ဩချီးမွမ်းလက်ပြန်တော်ကြ၏ဈာနာသူရောက်စီတိုင်းပေါ်၌ဘုရားသခင်သာ၍သာ၍သာ၍ကောင်းချီးပေးပါစေလို့ဤနေရာကနေဆုတောင်းမေတ္တာပို့သလိုက်ပါရယ်အားလုံးကိုကျေးဇူးများ